လာလာကြည့်ကိုကြည့်ရှုအားပေးနေကြတဲ့ပရိသတ်များအားလုံးပဲမင်္ဂလာပါရှင်။စောင်းစင်စီစီကနေပရိသတ်များအားလုံးကိုပြန်လည်ပြီးတော့ကြိုဆိုလိုက်ပါရစေ။နေစဉ်ပဲဖြစ်ပါတယ်။ဟုတ်ကဲ့ပါပရိသတ်များအားလုံးကိုပြီးခဲ့တဲ့တစ်ပတ်တုန်းကနေစဉ်ဖတ်ပြပေးခဲ့တဲ့အစာအုပ်လေးကိုအားလုံးပဲမှတ်မိကြလိမ့်မယ်လို့မျှော်လင့်ပါတယ်။ဒီတစ်ပတ်မှလည်းပြီးခဲ့တဲ့တစ်ပတ်တုန်းကနေစဉ်ဖတ်ပြပေးခဲ့တဲ့ဆရာမထက်ထက်ထုံးရဲ့နေတိုင်းပျော်ပါတယ်ဆိုတဲ့အစာအုပ်လေးတွေကအကြောင်းအရာလေးတစ်ချို့ကိုထပ်မံပြီးတော့ကောင်းလို့တင်ဆက်ပေးတော့မှာပဲဖြစ်ပါရစေ။ဟုတ်ကဲ့ပါဒီတစ်ပတ်ရဲ့ဒီစာအုပ်လေးတွေကအကြောင်းအရာလေးတစ်ခုကိုတော့နေစဉ်ရွေးချယ်ထားဖြစ်ပါတယ်ခေါင်းစဉ်လေးကိုရင်းဦးဆုံးတင်ဆက်ပြပြမှာပဲဖြစ်ပါတယ်ရှင့်ခေါင်းစဉ်လေးကတော့မကြီးမသားစိတ်ကိုသတိထားပါဆိုတဲ့ခေါင်းစဉ်လေးပဲဖြစ်ပါတယ်ဒီခေါင်းစဉ်လေးအောက်မှာတော့ဘယ်လိုမျိုးအကြောင်းအရာလေးတွေကိုရေးသားပြီးတော့မှတင်ဆက်ထားလဲဆိုတာကိုအခုနေစဉ်ကတင်ဆက်ဖတ်ပြပေးမှာဖြစ်ပါတယ်ရှင့်အပြင်မှာရာသီဥတုရှိသလိုစိတ်ထဲမှာလည်းရာသီဥတုရှိပါတယ်နော်တခါတလေတတရရရှိနေတယ်တခါတလေအုံဆိုင်မှုန်ပိုင်းနေတယ်အုံဆိုင်မှုန်ပိုင်းနေတာကြီးကအကျင့်ပါသွားရင်အရင်ရှုံးနေကိုကသာညာရှိရသူဆိုရင်အပြင်ကရာသီဥတုကိုတော့တောင်းပြောင်းလို့မရနိုင်ပေမဲ့ကိုစိတ်ရာသီဥတုကိုတော့ပြောင်းလို့ရပါတယ်အခုကိုစိတ်ရာသီဥတုဟာဘယ်နဲ့နေလဲကောင်းပါတယ်ဒေါသဖြစ်နေတာစိတ်ဆိုးနေတာမရှိပါဘူးစိတ်တက်လည်းမကြပါဘူးလို့ပြောရင်လည်းပြောမယ်နော်အတွင်းကြကြတေချာစူးစမ်းကြည့်လိုက်ပါဟို့အတွင်းထဲမှာငါ့ကိုတမိုးမထားကြဘူးငါ့ရင်ထဲမှာဘာတွေခံစားနေရလဲဆိုတာဘယ်သူမှမသိကြဘူးငါဟာတကယ်တော့အဖော်မဲ့အထီးကျန်ငါကသာသူတို့ကိုနားလဲပေးရတာဘယ်သူကဘယ်တော့ငါ့ကိုဘယ်လိုပြောခဲ့တယ်အဲ့ဒါတွေကိုအခုထိမကျဉ်းတတ်ဘူး तू ကတော့မေရောပေါ့ခံရတဲ့ငါကဘယ်မင့်မလဲစသဖြင့်ခံစားချက်တွေကပြင်းထန်နေတယ်အဲ့ဒါကိုပေါ်ပေါ်တင်တင်ဖော်ပြီးတော့မှမြင်အောင်ကြည့်ပါအဲ့လိုဖော်ပြီးမြင်အောင်ကြည့်မယ်ဆိုလို့ရှိရင်တော့ negative အတွေ့တွေကသူ့တဏှာထဲကွက်ပြီးတော့မနေဘူးပြန်သွားတယ်ကန်ဆာယောဂါလိုမျိုးပါပဲကိုယ့်ဘဝကိုလှိမ့်စားဖြစ်တဲ့ထက်ခါတလဲလဲမကျဉ်တတ်တာတွေကိုတွေ့နေတော့ကိုယ့်စိတ်က negative ကြီးဖြစ်သွားတယ်အဲ့ဒါကတိတ်ပြီးတော့နင်လာတယ်ဆိုပြီးတော့ရေးပါတယ်ရေးသားထားပါတယ်ရှင့်ဒီတော့ဒီလိုမျိုးအကြောင်းအရာအရှိကပြောထားတဲ့အကြောင်းအရာလေးနေစဉ်ကနားလေတာလေးကိုပြန်ပြီးတော့ပြပြပေးမှာဖြစ်ပါတယ်ဒီလိုမျိုးပေါ့နော်အာကိုယ့်ရဲ့လက်တွေ့အပြင်ဘဝမှာဆိုလို့ရှိရင်ရာသီဥတုကနေပူရင်ပူမယ်မိုးရွာရင်ရွာမယ်မိုးအောင်ရင်အောင်မယ်ပေါ့နော်ဒီလိုမျိုးရာသီဥတုအပြောင်းလဲကိုတော့ဘယ်သူမှထိန်းချုပ်လို့မရပါဘူးဒီလိုမျိုးကိုယ့်ရဲ့စိတ်ထဲမှာဖြစ်နေတဲ့အကြောင်းအရာတွေအကုန်လုံးကိုကိုယ့်ရဲ့စိတ်ကပဲဖြစ်နေတဲ့အတွက်ကြောင့်မို့လို့အဲ့ဒီစိတ်ကြီးကိုတော့ကိုယ်တိုင်ပြောင်းလဲလို့ရပါတယ်ဆိုပြီးရေးပါတယ်ရေးသားထားပါတယ်ဒီတော့ကိုယ့်ရဲ့စိတ်ထဲမှာလူတိုင်းရပါပေါ့နော်အာနေစဉ်ဆိုလဲဖြစ်တယ်ကိုယ့်ရဲ့မိသားစုထဲမှာပဲဖြစ်ဖြစ်ကိုယ့်ရဲ့ပတ်ဝန်းကျင်ကိုယ့်ရဲ့မိစေတငယ်ချင်းတွေပဲဖြစ်ဖြစ်အဆင်မပြေတဲ့လူတယောက်ယောက်ကကိုယ့်ကိုနစ်နစ်နာနာပြောတယ်ကိုယ်မကြိုက်တာတွေကိုပြောတယ်ဆိုလို့ရှိရင်တော့ကိုကလည်းမကြိုက်ဘူးလေမကြိုက်တဲ့အခါမှာနေရဘလို့ဖြစ်တယ်နေရဘာရဖြစ်တယ်မတော်ဘူးမတတ်ဘူးဥပမာအနေနဲ့ပြောရမယ်ဆိုလို့ရှိရင်တော့အဲ့လိုမျိုးပြောထားတဲ့အကြောင်းအရာလေးကိုကိုယ့်စိတ်ထဲမှာစတိတေးပြီးတော့မှပေါ့နော်မှတ်ထားတယ်မှတ်ထားတဲ့အခါကျတော့အဲ့ဒါကြီးကိုတွေးတွေးပြီးတော့မှကိုကသူကငါ့ကိုဒီလိုမျိုးတွေပြောထားတယ်။နင့်နင့်နာနာငါမခံချင်အောင်ပြောထားတဲ့အတွက်ကြောင့်မို့လို့ပေါ့နော်။ပြောတဲ့လူကတော့မေ့သွားပြီ။ဒါပေမဲ့ကိုကခံရတဲ့လူဖြစ်တဲ့အတွက်ကြောင့်မို့လို့အဲ့ဒီခံရတဲ့အကြောင်းအရာတွေကိုတွေးတွေးပြီးတော့မှနည်းချဲ့ပြီးတော့မှပေါ့နော်။အတွေးလွန်ပြီးတော့မှကိုကစဉ်းစားတယ်။စဉ်းစားတဲ့အခါမှာကိုစိတ်ကအဲ့ဒါကြီးကိုတမြင်မြင်နဲ့ခံစားပြီးတော့မှပေါ့နော်။စိတ်မပြောရအောင်ဖြစ်လာတယ်။မပြောရအောင်ဖြစ်လာတဲ့အခါကျမှအဲ့ဒီလူကိုတွေ့တဲ့အခါမှာလည်းကိုကအဲ့လူကိုမုန်းတီးပြီးတော့မှပေါ့နော်။အမုန်းတရားတွေလည်းပြန့်ပွားနေတဲ့အခါကျတော့ဒီလိုမျိုးစိတ်ကိုထားရတဲ့အခါကျတော့ကိုလည်းပင်မနဲ့သူ့ကိုမြင်ရတဲ့အခါမှာလဲကိုကမုန်းတီးစိတ်တွေလည်းရှိနေတဲ့အခါကျတော့အဲ့ဒီစိတ်ကြီးကိုထားတာကြီးကမကောင်းဘူးတဲ့မကောင်းတဲ့အခါမှာပေါ့နော်ဒါကြီးကတကယ်တေချာတွေးကြည့်လိုက်တယ်ဆိုလို့ရှိရင်ဘလို့မှအရေးကြီးတဲ့အကြောင်းအရာတွေမဟုတ်တဲ့အတွက်ကြောင့်မလို့ပေါ့နော်ကို့ကောင်းတဲ့မှာမထည့်လို့ရှိရင်ပေါ့နော်ဒီအကြောင်းအရာကြီးတွေကပေါ့ပေါ့ပါပါနဲ့စိတ်တွေလည်းပေါ့ပါသွားတယ်ဆိုပြီးတော့မှအဲ့လိုမျိုးပုံစံလေးရေးသားထားရပဲဖြစ်ပါတယ်တကယ်တော့အဲ့ဒီမကောင်းတဲ့အတွေးတွေကကို့ရဲ့ဒီပေါ့နော်စိတ်ထဲမှာကြီးစိုးနေတယ်ဆိုလို့ရှိရင်တော့ကို့ရဲ့အတွေးမြင့်နေအကုန်လုံးက negative ဆန်သွားတဲ့အတွက်ကြောင့်မလို့ပေါ့နော်ဥပမာအနေနဲ့ပြောထားတော့ကန်ဆာယောဂါလိုမျိုးပဲတဖြည်းဖြည်းနဲ့ကျွမ်းလောင်ပြီးတော့မှပေါ့နော်ပြန့်ပွားသွားတယ်ဆိုပြီးတော့ဟိုတင်စားပြီးတော့မှရေးသားထားတာကိုတွေ့ရပါတော့နော်ဒီတော့အဲ့လိုမျိုး negative အတွေးတွေများလာတယ်ဆိုလို့ရှိရင်လူကစိတ်ကလည်းနေလို့ထိုင်လို့မကောင်းတော့ဘူးမကောင်းတဲ့အတွေးတွေပဲများသွားတဲ့အခါကျတော့လူတွေနဲ့လည်းအဆင်မပြေမှုတွေဖြစ်လာတယ်ပေါ့နော်ဒီတော့ negative အတွေးတွေကိုမထားဖို့အတွက်ပေါ့နော်ပြောထားရပဲဖြစ်ပါတယ်အဲ့လို negative အတွေးတွေအများများတဲ့အခါကျတော့လူဘဝမှာပေါ့နော်လူဖြစ်ရတာအရန်ကိုနစ်နာတယ်ဆိုပြီးတော့မှပြောထားပါနောက်ပြီးတော့ဗားရေးဆက်ရေးထားလဲဆိုတာကိုဆက်လက်ပြီးတော့ဖတ်ရှုလိုက်ပါဦးမယ်
ကိုယ့်ရဲ့ခံစားချက်တွေကိုကြည့်တဲ့အခါမှာလည်းသတိလေးကပ်ကြည့်ပါစိတ်အေးအေးလေးထားကြည့်ပါအရေးကြီးဆုံးကဒါတွေဟာငါထင်ထားသလောက်ဆိုးမနေဘူးငါအတွေ့အကြုံအကုန်လုံးကအမှန်ကြီးပဲလို့ယူဆရင်လည်းမှားတယ်ငါလည်းနည်းနည်းအလွန်ကြုံတွေးတတ်တယ်အဲ့ဒါလို့ကိုယ့်ကိုယ်ကိုသတိပေးဖို့ကအရန်ကိုအရေးကြီးပါတယ်အဲ့လိုတတိနဲ့ညံနဲ့တည်တည်ရှာရှာစူးစူးစိတ်စိတ်ကြည့်တာကိုခံလိုက်ရတဲ့စိတ်အခြေအနေဟာကိုယ့်ကိုယ်ကိုမလွှမ်းမိုးနိုင်တော့ပါဘူးမချေလဲနိုင်တော့ပါဘူးကိုကကိုယ့်ရဲ့မကောင်းတဲ့စိတ်အခြေအနေကကြိုးကင်တာခံနေရတဲ့သူမဟုတ်တော့ဘူးသူ့ဩစာခံမဟုတ်တော့ဘူးအင်မတန်ထူးတဲ့အတွေ့အကြုံမှာစိတ်ကပေါ်သွားတယ်ကြည်သွားတယ်ကိုယ့်စိတ်မှာဖြစ်တဲ့အညစ်အကြေးကိုကိုကိုယ်တိုင်တိဆောက်ထားတဲ့တတိနဲ့ညံကိုသုံးပြီးတော့ကိုကိုယ်ကိုပိုကောင်းတဲ့သူဖြစ်အောင်လုပ်လိုက်တယ်ကြည်လင်အေးချမ်းတဲ့သူဖြစ်အောင်လုပ်လိုက်တယ်ကို့မှာ positive power တွေဖြစ်ခွင့်ရသွားတယ်တကယ်စစ်မှန်တဲ့ပျော်ရွှင်မှုတွေဖြစ်လာတယ်ငါကိုယ်တိုင်လုပ်ယူလို့ရတဲ့ငါရဲ့ပျော်ရွှင်မှုဘလောက်ကျင်းနဲ့အားရစရာကောင်းလိုက်တယ်လဲနော်ဆိုပြီးတော့ရေးသားထားတာတွေ့ရပါတယ်ဒီတော့အရှင်းမှာနေစဉ်ပြောပြပေးခဲ့တဲ့လိုမျိုးပဲဒီလိုမျိုးမကောင်းတဲ့အတွေးတွေနဲ့လုံပြီးတော့မှာပေါ့နော်ကိုကတွေးနေရဆိုလို့ရှိရင်ကိုယ့်ကိုယ်ကိုပြန်ပြီးတတိကက်အောင်ပေါ့နော်တတိလေးထားဖို့လိုအပ်ပါတယ်အဥပမာအနေနဲ့ပြောရမယ်ဆိုလို့ရှိရင်အဲ့လိုမျိုးမကောင်းတဲ့အတွေးတွေအရန်တွေးတဲ့ခါကြတော့ပေါ့နော်ကိုယ့်ကိုဘယ်လိုမျိုးတတိပေးရမလဲဆိုလို့ရှိရင်ဟဲ့ငါဒီလိုမျိုးတွေးနေတဲ့ခါကြတော့ပေါ့နော်ငါကိုယ်တိုင်ရောအကုန်လုံးကမှန်နေလို့လားပေါ့နော်ဒီလိုမျိုးတွေးနေတဲ့အတွက်ကြောင့်မလို့ငါအတွက်ဘာမှလည်းထူးမလာဘူးဒီတော့ဒီအတွေးတွေကိုငါဘေးဖယ်ထားပြီးတော့မှာငါအတွေးတွေလွန်နေတာပါလားဆိုပြီးတော့ကိုယ့်ကိုယ်ကိုတတိပေးထားပြီးတော့မှာပေါ့နော်စိတ်တွေကိုပြန်စုစည်းပြီးတော့မှာကောင်းတဲ့အတွေးတွေနေနဲ့ပေါ့နော်ကိုကမြင်ကြည့်လိုက်မယ်ဆိုလို့ရှိရင်တော့စိတ်တရားလည်းကြည်လင်လန်းဆန်းပြီးတော့မှပေါ့ပါသွားတယ်။ကြံနဲ့လှုပ်ဆောင်ရမယ့်အရာတွေအကုန်လုံးကိုလည်းကို့အနေနဲ့ပေါ့ပေါ့ပါပါနဲ့လှုပ်ဆောင်သွားနိုင်တယ်ဆိုပြီးတော့မှရေးသားထားတာတွေ့ရပါတယ်ရှင်။ဒီတော့ဒီအားကြီးကအင်တန်ထူးဆန်းတဲ့အတွေ့အကြုံလေးတစ်ခုပါဆိုပြီးတော့မှပြောထားပါတယ်။နောက်ပြီးတော့အဲ့လိုမျိုးပေါ့နော်စိတ်ရဲ့အလိုလိုက်ပြီးတော့မှငါဒီလူကိုမုန်တီးတရားတွေရှိနေမယ်။ဒီလူကငါ့ကိုဘလူတွေပြောခဲ့တာဘယ်တော့ကဘာတွေပြောခဲ့တာဆိုရဲစိတ်တွေနဲ့ပေါ့နော်မကောင်းတဲ့စိတ်ကအရင်အုပ်ဆိုးနေမယ်ဆိုလို့ရှိရင်တော့ဒါသူရဲ့စိတ်ရည်ဒီမကောင်းတဲ့စိတ်ကခိုင်းတဲ့အရာတွေကိုပဲကိုလုံနေရတဲ့အတွက်ကြောင့်မို့လို့ကိုမှာကျန်တဲ့လှုပ်ဆရာတွေကိုလည်းကိုလုံမဲ့အချိန်လေးရလဲအရန်ကိုအနှောက်နှေးသွားရတဲ့အတွက်ကြောင့်မို့လို့ကျန်တဲ့လှုပ်ဆရာရှိတာမလုံလည်ရတဲ့အတွက်ကြောင့်မို့ပေါ့နော်ကျန်တဲ့အချိန်လေးအများကြီးနစ်နာရဲဆိုပြီးတော့ရေးသားထားတာကိုတွေ့ရပါတယ်ရှင်ဒီတော့ကိုမှာအဲ့လိုမျိုးကောင်းတဲ့အမြင်လေးအကြည့်တက်လေးတွေပေါ့နော်အမြင်အများကြီးရလာမယ်ဆိုလို့ရှိရင်တော့ positive power တွေဖြစ်ခွင့်ရသွားတယ်တကယ်ကိုကိုရဲ့စိတ်မှန်တဲ့ပျော်ရွှင်မှုကိုကိုကိုယ်တိုင်ရှာတွေ့လိုက်တယ်ဆိုတဲ့ပုံစံမျိုးလေးနဲ့ရေးသားထားတာတွေ့ရပါတယ်နောက်ဆုံးအနေနဲ့ပြောထားတာလေးကိုနေစဉ်ဖတ်ပြပေးစမှာတယ်အတွေးတွေကိုတည်ထားပါသူတို့ကအကျင့်တွေဖြစ်လာမယ်အကျင့်တွေကိုတည်ထားပါသူတို့ကဇယိတ်တွေဖြစ်လာမယ်ဆိုပြီးတော့မှနောက်ဆုံးတွေနဲ့မှတ်သားစရာလေးတွေကိုရေးသားထားတာကိုတွေ့ရပါတယ်ရှင်ဒီတော့ဒီလိုမျိုးအတွေးတွေကိုကိုအနေနဲ့တည်ထားပြီးတော့မှပေါ့နော်သူတို့လေးတွေအကျင့်မဖြစ်သွားအောင်အကျင့်ကနေပြီးတော့မှဒီလိုမျိုးမကောင်းတဲ့ဇယိတ်တွေဖြစ်သွားရတဲ့အတွက်ကြောင့်မို့လို့ပေါ့နော်ဒါလေးတွေကိုတည်ထားပါဆိုပြီးတော့မှရေးသားထားတာကိုတွေ့ရပါတယ်ရှင်ဟုတ်ကဲ့ပါဒီကနေ့ရွေးချယ်ခဲ့တဲ့အကြောင်းအရာလေးကတော့အားလုံးနဲ့လည်းသက်ဆိုင်တဲ့လူတိုင်းလူတိုင်းကတခါတလေမှအမြဲတမ်းမဟုတ်ရင်တော့မှဒီလိုမျိုးအတွေ့အကြုံတွေကတခါတလေဖြစ်တတ်တဲ့အတွက်ကြောင့်မို့လို့ဒီလိုမျိုးဖြစ်လာပြီဆိုလို့ရှိရင်ဘယ်လိုမျိုးဆင်ခြင်ပြီးတော့နေထိုင်ရမယ်ဆိုတာလေးကိုရေးသားထားတဲ့အတွက်ကြောင့်မို့လို့အတွေ့အကြုံကောင်းတွေလည်းရပြီးတော့ဘူးတူတာတွေလည်းအများကြီးရပါရဲ့ရှင်ပိတ်သက်များအားလုံးကလည်းဒီအကြောင်းအရာလေးကိုအားလုံးနှစ်သက်သဘောကျလိမ့်မယ်လို့ပြောလိုက်ပါတယ်ရှင်ဒီတော့စောင့်စီစီစဉ်ကနေပြီးတော့မှပိတ်သက်များအားလုံးကိုနှုတ်ဆက်ချင်ပါတယ်နောက်တစ်ပတ်စောင့်စီစီစဉ်မှာကဘယ်လိုမျိုးအကြောင်းအရာလေးတွေကိုနေစဉ်ကကောက်နှုတ်ပြီးတော့တင်ဆက်မလဲဆိုတော့ကိုတော့ဒီစီစီလင်းကိုစောင့်မျှော်ကြည့်ရှုအားပေးကြပါလို့ပြောချင်ပါတယ်ရှင်ပရိသတ်များအားလုံးကိုစိတ်နှပြချမ်းမာရှင်လန်းတော်မူကြပါစေရှင်